Hello Whisper of the Souls ကနေပြန်ပြီးတော့ကြိုဆိုပါရစေအခုတစ်ခေါက်ကတော့မကြီးသီးတောင်းကြော်လေးထောင်းပြီးတော့ကြော်ပြမှာဖြစ်ပါတယ်အလုံးမဲဆုံးထိလိုက်ပါကြည့်ရှုပေးပါအောင်ပထမဦးဆုံးမကြီးသီးစိမ်းကိုရှီတိတ်ချပြောင်းအောင်ဖြစ်နေပြီးစေမယ်ပေါ့နော်အဲ့ဒါမှအပေါ်မှာရှိနေတဲ့ကြီးလေးတွေကပြောင်းသွားမှာပါပြီးတော့လို့ကိုကထပ်ပြီးတော့မပြောင်းဘူးလို့ခံစားရတယ်ဆိုလို့ရှိရင်ဇွန်လေးနဲ့အခုလိုမျိုးလေးပြန်ပြီးတော့ချက်လို့ရပါတယ်ဘယ်နှမိနစ်လဲဒါကတော့မကြီးသီးစိမ်းကိုစားလေးနည်းနည်းထည့်ပြီးတော့ကြတော့ငရုတ်စုံနဲ့ပဲထောင်းတာပေါ့နော်ငရုတ်စုံနဲ့ပဲထောင်းပေးရပါမယ်ကြိတ်ဆက်နဲ့တော့ပြီးကြိတ်လို့မရပါဘူးဘာဖြစ်လို့လဲဆိုကြိတ်ဆက်နဲ့ကြိတ်တယ်ဆိုလို့ရှိရင်ဖတ်တွေပဲထွက်လာပြီးတော့မကြီးသီးကတခြားညက်သွားမှာမဟုတ်ပေါ့နော်ထောင်းမှပဲအဆင်ပြေမှာဖြစ်ပါတယ်ထောင်းတဲ့နေရာမှာတော့တိုင်းငရုတ်စုံပဲဖြစ်ဖြစ်တက်သားငရုတ်စုံပဲဖြစ်ဖြစ်ဖျားဖြစ်ဖြစ်သုံးလို့ရပါတယ်ပြီးသွားရင်တော့ငရုတ်သီးကိုစားနိုင်တဲ့လောက်လေးထည့်ပြီးတော့ထောင်းပါမယ်ငရုတ်သီးကိုချိန်ညံ့အောင်ထောင်းပြီးသွားပြီဆိုလို့ရှိရင်တော့မကြီးသီးစိမ်းကြောကိုရအတွက်အားလုံးစင်းသင့်ဖြစ်ပါပြီမကြီးသီးထောင်းထားတာရယ်ငရုတ်သီးရယ်ငပိရယ်ပဇွန်ချောက်ရယ်ပဇွန်ချောက်မှုန်ရယ်ပါဒါတွေအကုန်ဆုံးပြီဆိုလို့ရှိရင်တော့ကျမတို့ထပ်ဆပြီးတော့မကြီးသီးကြောလို့ရပါပြီစီကိုလိုချင်တဲ့လောက်ပဲထည့်ပါမယ်ဒီနေရာမှာစီနည်းနည်းပဲထည့်ဖို့တော့အကြံပြုချင်ပါတယ်ဘာဖြစ်လို့လဲဆိုတော့စီများသွားတယ်ဆိုလို့ရှိရင်မကြီးသီးကြောကထွေးသွားတတ်တာကြောင့်ပါစနုံးမုံလေးအနေငယ်ထည့်ပါမယ်အရောင်မှဖို့ပါပြီးရင်ငပိကိုအရင်ကြောပါမယ်ငပိချက်သွားတဲ့အနေထားလောက်ရောက်ပြီဆိုရင်မကြီးသီးစိမ်းကိုထည့်ပြီးတော့ကြောပါမယ်မကြီးသီးစိမ်းကိုထည့်ကြောပြီးတော့အနက်နည်းငယ်မှွေးလာပြီအရောင်လေးနဲ့အနည်းငယ်ပြောင်းလာပြီဆိုရင်အနေထားရောက်ပြီဆိုလို့ရှိရင်ငရုတ်သီးကိုတစ်ခါလေးထည့်ကြောပါမယ်ငရုတ်သီးကလည်းကြက်ဖို့လိုတာဖြစ်တဲ့အတွက်ကြောင့်မို့ငရုတ်သီးထည့်တဲ့အချိန်နောက်ကျတယ်မဖြစ်ပါဘူးငရုတ်သီးပါတစ်ခါလေးထည့်လိုက်ပါမယ်ငရုတ်သီးထည့်ပြီးသွားပြီဆိုလို့ရှိရင်တော့ကျမတို့ပဇွန်ချောက်ကိုထည့်လို့ရပါပြီမွေးဖို့ရအတွက်ပဇွန်ချောက်ကလည်းတစ်ခါလေးကျမတို့ထည့်လို့ရပါတယ်သားလေးအနည်းငယ်လောက်လိုတဲ့လောက်ကိုထည့်ပါမယ်။စားကပထမထောင်းလုံးကလည်းပဲမကြီးသီးထောင်းလုံးကလည်းထည့်ထားပြီးသားဖြစ်တဲ့အတွက်ကြောင့်မို့အနည်းငယ်လေးထည့်ရပါပြီ။အားလုံးပြီးသွားပြီဆိုလို့ရှိရင်တော့ကျမတို့စားကြင်စပွဲမကြီးသီးစိမ်းကြော်လေးရပါပြီ။သူနဲ့ breakfast စားဖို့ရအတွက်ဥနီရဲ့ကစွန်းရွက်ကြော်ရဲ့ပဇွန်ကြော်ရဲ့ငါးတောက်ဆန်ရဲ့ဒါဆိုရင်ပြည့်စုံတဲ့ဟင်းလျာလေးတစ်ခုဖြစ်ပါပြီ။အားလုံးကျေးဇူးတင်ပါတယ်။